ချက်လက်တွေချိန်နဲ့မလင်းကြီးဘယ်လိုဒီအာနာရှင်ကိုမြစ်ဖြတ်ပြီးဉာဏ်ပညာလေးတကားရဲ့စိတ်ဓာတ်ကိုအားတို့ဝိုင်းကြိုးစားနေသည် PVTV တန်တူအာလူညီမြရဲ့ငါတို့ရဲ့အခွင့်အရေးဒီနေ့ကဘဝနဲ့မရှိရကြိုးပမ်းစုံများတာဆိုတဲ့ဒီနေ့တော့မကြဟဲ့ရဲဝမဲလေဒီဘုကင်းစီပန်းတိုင်းစီခိုင်ခိုင်မာမာရောက်အောင်သွားမယ်တို့ရဲ့နေဘူးတော်လည်းဒီမိုကရေစီရရှိရဲ့တို့ရဲ့ဒီမိုကရေစီရရှိရဲ့တို့ရဲ့အာဏာရှင်စနစ်တာရှုံးရဲ့တို့ရဲ့အာဏာရှင်စနစ်တာရှုံးရဲ့တို့ရဲ့ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည် People take say yo she has a me Tina can do nada Man can every tell me chain every day Melody Ana she go you can be Nothing a little guy say ya go ah Don't worry just on me PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ မြန်မာနိုင်ငံသူနိုင်ငံသားအလုံး BNN ရဲ့အတွေ့အကြုံကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထယူရအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့ Generation Z ရဲ့တီထွင်ဖန်တီးမှုစွမ်းအားဟာနှစ်ပေါင်းများစွာကြာမှရနိုင်မဲ့လက်နက်တွေကိုလပိုင်းအနည်းငယ်အတွင်းရရှိလာခဲ့တယ်လို့ကာကွယ်ရေးအတွင်းဝင်ဦးနိုင်ထူအောင်ပြောကြားလိုက်တဲ့ဆိုတဲ့သတင်းမှာလူငယ်တွေရဲ့တီထွင်ဖန်တီးနိုင်မှုစွမ်းအားမြင့်မားမှုတွေနဲ့နှစ်ပေါင်းများစွာကြာမှရနိုင်မဲ့ပညာရပ်တွေကိုလပိုင်းအနည်းငယ်အတွင်းမှာရရှိလာပြီးတော့တိုးတက်မှုများစွာစောင့်ကျဉ်လာနိုင်တယ်လက်နက်ရရှိရေးမှာခက်ခဲရင်တော့မှအခုထုတ်လုပ်နိုင်ပြီဆိုတဲ့အခြေအနေတွေဆောင်ရွက်လာနိုင်ပါတယ်လို့ကာကွယ်ရေးအတွင်းဝင်ဦးနိုင်ထူအောင်က NSD နဲ့တွေ့ဆုံမေးမြန်းခန်းမှာပြောကြားလိုက်တာပါတနစ်တာပြည့်မြောက်တော့မဲ့ကာလအတွင်းမှာအဓိကဆောင်ရွက်ထားနိုင်တာကတော့ချင်းစော့ကွန်မန့်ဖြစ်ပြီးချင်းစော့ကွန်မန့်ရဲ့အပေါ်မှာဗဟိုကုတ်ကဲရေးနဲ့ပေါင်းဆက်ညီနိုင်ရေးကော်မတီ C3C ကိုထားပြီးတော့ဖွဲ့စည်းနိုင်ခဲ့တဲ့ဆိုတာနဲ့ C3C ကိုဖွဲ့စည်းတာမှာ NUG တခုတည်းမဟုတ်ပဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေပါဝင်ထားတယ်လို့ဆိုပါတယ်ကာကွယ်ရေးဝန်ကြီးဌာန NUG တခုတည်းမဟုတ်ဘူးတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေပါဝင်တဲ့ချင်းစော့ကွန်မန့်တခုကိုဆောင်ရွက်နိုင်ခဲ့တဲ့ပြန်ကျဲနေတဲ့ local defense force တွေကိုအတိုင်းအတာတစ်ခုအနေနဲ့ပေါ့
အတိုင်းအတာတစ်ခုအထိချင်းစော့ကွန်မန့်နဲ့မှာထည့်သွင်းပြီးတော့တော်လှန်ရေးမှာစနစ်တကျပါဝင်လာနိုင်အောင်ဆောင်ရွက်နိုင်ခဲ့တာရှိပါတယ်လို့ဦးနိုင်ထူအောင်ကဆက်ပြောပါတယ်လက်ရှိချိန်မှာတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအားလုံးကိုစီကံထိန်းသိမ်းရေးနဲ့ပတ်သက်ပြီးအကောင်းမွန်ဆုံးလှုံ့ဆော်ထားနိုင်ခဲ့တယ်လို့လည်းပြောကြားထားတာတွေ့ရပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုတင်ကြားတဲ့အခါမှာလဲကုတ်ဆော့ကွန်တက်ကိုအဓိကအထူးအလေးပေးတင်ကြားပြီးတော့စစ်သားကောင်းတယောက်မှလိုက်နာရမယ့်ကျင့်ဝတ်တွေကိုအကောင်းဆုံးတင်ကြားပြသထားတယ်လို့ဆိုထားပါတယ်PDF တွေကအဖွဲ့တွေအများကြီးရှိနေတယ်နေရာတိုင်းမှာရှိနေတဲ့ဆိုပေမဲ့စစ်ကောင်စီနဲ့နှိုင်းယှဉ်မယ်ဆိုရင်စီကံလိုက်နာမှုကဘယ်လိုမှနှိုင်းယှဉ်လို့မရအောင်စီကံရှိတယ်ပြည်သူတွေကအားကိုးတယ်ပြည်သူတွေကယုံကြည်တယ်လို့ဦးနိုင်ထူအောင်ကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့ကတော့တိုက်ပွဲအတွက်အသင့်ဖြစ်မဲ့လူစွမ်းအရင်းမြစ်တွေကိုမွေးထုတ်ထားပြီးဖြစ်တယ်လို့လက်နက်ရရှိရေးအပိုင်းမှာလည်းအတိုင်းအတာတစ်ခုအထိတော့လှုံ့ဆော်ထားနိုင်တယ်လို့လည်းမှတ်ချက်ပေးထားတာတွေ့ရပါတယ်ကာကွယ်ရေးဝန်ကြီးဌာနနဲ့လူသားချင်းစာနာထောက်ထားရေးဝန်ကြီးဌာနကိုထောက်ပံ့ဖို့ရည်ရွယ်ထားတဲ့လွတ်မြောက်ဖို့အတွက်ဒုတွဲလက်ရန်မုံငွေရှောက်ဖွေပွဲပြုလုပ်ဖို့စီစဉ်နေတဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။လွတ်မြောက်ဖို့အတွက်ဒုတွဲလက်ရန်မုံငွေရှောက်ဖွေရေးကန်ဆယ်မဲ့အစီအစဉ်ကိုနော်ဝေးနိုင်ငံမှာသတင်းသုံးနေထိုင်တဲ့ရွှေဝါရောင်ဆရာတော်အရှင်ထောက်ရာကဦးဆောင်ပြီးအမေရိကန်နိုင်ငံဝါရှင်တန် DC, မေရီလန်းနဲ့ဗာဂျီးနီးယားပြည်နယ်တွေကမြန်မာမိသားစုတွေဗမာဒီမိုကရေစီအရေးလှုပ်ရှားထောက်ပံ့ရေးအဖွဲ့တို့ကစီစဉ်နေတာလို့ကန်ဆယ်မဲ့အစီအစဉ်ဖြစ်မြောက်ရေးကော်မတီကသတင်းထုတ်ပြန်ပါတယ်။ဒီရမုံငွေရှောက်ဖွေပွဲကို CRPH OFP Fundraising Program ရဲ့ပေါင်းစပ်မှုနဲ့အတူအနီးကပ်ဆောင်ရွက်အကောင့်ထဲပေါ်နေတာလို့လည်းဆိုထားပါတယ်။ကန်ဆယ်မဲ့စုများအဖြစ်လူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်လက်မှတ်ပါတဲ့တန်ဖိုးမဖြတ်နိုင်သောစာအုပ်လေးနဲ့အတူပကြီးစံဝင်းတောင်ပကြီးချောဤသိန်းပကြီးနုရင်ပကြီးထွန်းဒီလင်ပကြီးစောကနေဒီတို့ရဲ့အမေဒေါအောင်ဆန်းစုကြည်ရဲ့ဂုဏ်ကိုဖော်ကျူးရေးဆွဲထားတဲ့အဖိုးတန်ပကြီးတွေအပြင်ဒေါအောင်ဆန်းစုကြည်ရုပ်ပုံပါဒင်္ဂါပြားတွေကိုပါအမတ်တရစုတွေအဖြစ်ထည့်သွင်းထားပါတယ်။ခုအစီအစဉ်မှာတမှုထူးခြားပြီးပထမအဦးဆုံးအနေနဲ့ NFT Digital အမှုပညာလက်ရာတွေကိုလည်းဆုလက်ဆောင်အဖြစ်နဲ့ထည့်သွင်းပေးသွားဖို့ကြိုးစားနေတယ်လို့ဆိုထားပါတယ်။လွတ်မြောက်ဖို့အတွက်တို့တွေလက်ကန်ဆယ်မဲ့အစီအစဉ်ကြိုတင်မိတ်ဆက်ပွဲအွန်လိုင်းအခမ်းအနားကိုတော့ဖေဖော်ဝါရီလ20ရက်နေ့တနင်္ဂနွေနေ့မြန်မာစံတော်ချိန်ည8:00နာရီခွဲအချိန်မှာပြုလုပ်မှာဖြစ်ပြီးကန်ဆယ်မဲ့လက်မှတ်အဖြစ်နဲ့တစောင်ကိုအမေရိကန်ဒေါ်လာ20နဲ့ညီမျှတဲ့ဈေးနှုန်းနဲ့ရောင်းချပေးမှာဖြစ်တယ်လို့လည်းကန်ဆယ်မဲ့ဖြစ်မြောက်ရေးကော်မတီကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီအတွက်အထောက်အကူဖြစ်စေမယ့်အရာမှန်သမျှကိုရှောင်ကျဉ်ကြဖို့အတွက်မိုးပြဲပြည်သူကာကွယ်ရေးတပ်ဖွဲ့ကတိုက်တွန်းလိုက်တဲ့ဆိုတဲ့သတင်းမှာပြည်သူတွေကိုရန်သူလိုသဘောထားဆက်ဆံနေတဲ့အကြမ်းဖက်စစ်ကောင်စီအတွက်အထောက်အကူဖြစ်စေမယ့်လုပ်ရက်မှန်သမျှကိုရှောင်ကျဉ်ကြဖို့ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မှာရှိတဲ့မိုးပြဲပြည်သူကာကွယ်ရေးတပ်ဖွဲ့ကတိုက်တွန်းလိုက်ပါတယ်ဖဲခုံမြို့နယ်အတွင်းကပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ထုတ်ကုန်တွေကိုတုံးဆွဲခြင်းရောင်းဝယ်ဖောက်ကားခြင်းမပြုဖို့မိုးပြဲ PDF ကဖေဖော်ဝါရီလ23ရက်နေ့မှာတိုက်တွန်းချက်ထုတ်ပြန်ခဲ့ရမှာအခုလိုဖော်ပြခဲ့တာဖြစ်ပါတယ်။ဖဲခုံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖကစစ်ကောင်စီထုတ်ကုန်ပစ္စည်းတွေတင်သွင်းရောင်းဝယ်ခွင့်ပိတ်ပင်ကြောင်းဖေဖော်ဝါရီ23ရက်ကထုတ်ပြန်ကြေညာပြီးတဲ့နောက်ဖဲခုံ PDF မိုးပြဲ PDF တို့ကပြည်သူတွေကိုထုတ်ပြန်ချက်ပါအတိုင်းလိုက်နာကြဖို့စာထုတ်ပြန်တိုက်တွန်းတာကွင်းဆင်းပြီးပြည်သူတွေကိုအသိပေးတာတွေလှုံ့ဆော်ခဲ့ကြတာလည်းဖြစ်ပါတယ်။ဖဲခုံမြို့နယ်ပအဖရဲ့ကြေညာချက်မှာစစ်ကောင်စီထုတ်ကုန်ပစ္စည်းတွေကိုဖေဖော်ဝါရီ28ရက်နေ့ကစပြီးတော့ထပ်မံတင်သွင်းရောင်းဝယ်ခြင်းမပြုလုပ်ဖို့ဖော်ပြထားပြီးတော့ဆက်လက်ရောင်းဝယ်တာတွေ့ရင်သက်ဆိုင်ရာနေမြေအလိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ပြည်သူ့လုံခြုံရေးတပ်ဖွဲ့တွေကပူးပေါင်းအရေးယူသွားမယ်လို့အသိပေးထားပါတယ်။ဆက်လက်ပြီးဂံကောမြို့နယ်ကစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအမြန်ဆုံးနှုတ်ထွက်ပေးဖို့ဂံကောပြည်သူ့အုပ်ချုပ်ရေးအဖွဲ့ထပ်မံသတိပေးလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဂံကောမြို့နယ်အတွင်းစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေလုပ်ငန်းစွန့်ခွာနှုတ်ထွက်လာတာကိုလှုပ်ထုံးလုပ်နည်းတွေနဲ့အညီလက်ခံဆောင်ရွက်နေတယ်လို့ဆိုပါတယ်။စစ်ကောင်စီလက်အောက်ကလုပ်ငန်းစွန့်ခွာနှုတ်ထွက်လာတဲ့ဝန်ထမ်းတွေကဂရိခံဝင်ချက်ကိုထုတ်ပြန်ချက်မှာပါရှိတဲ့အတိုင်းဂံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အစည်းကိုလိမ့်မှုပြီးတော့ပေးပို့တင်ပြကြရမယ်လို့ပြောပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကနေစွန့်ခွာလာကြတဲ့ဝန်ထမ်းတွေကအဲ့ဒီဂရိခံဝင်ချက်ကိုတင်ပြလိုက်ရင်ဂံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကစီစစ်ပြီးတော့တရားဝင်ကြောင်းအတိအမှတ်ပြုပေးမယ်လို့သိရပါတယ်။ဂံကောမြို့နယ်အတွင်းကစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့လည်းအကြမ်းဖက်စစ်တပ်လက်အောက်ကအမြန်ဆုံးနှုတ်ထွက်ဆွန့်ခွာလာကြဖို့ထပ်မံသတိပေးတိုက်တွန်းလိုက်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။
ဆက်လက်ပြီးတော့ဆင်အာဏာရှင်ထောက်တိုင်တွေကိုအမြင့်ပြတ်ချေမှုန်းသွားမယ်လို့ကရင်ပြည်နယ်အတိုင်းအမြံကောင်စီကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်တပ်အာဏာသိမ်းလုပ်ရက်တွေကိုလက်မခံနိုင်တဲ့အတွက်ပြည်သူလူထုတရက်လုံးအနေနဲ့ပြည်သူအာဏာပြည်သူလက်ဝဲပြန်လည်ရရှိရေးနှီးမျိုးစုံနဲ့ငြိမ်းချမ်းစွာဆန္ဒပြတောင်းဆိုပါတယ်။ပြည်သူဝန်ထမ်းတွေအနေနဲ့လည်းအကြမ်းဖက်စစ်ကောင်စီကိုအုပ်ချုပ်ခွင့်မရစေဖို့အတွက်အကြမ်းဖက်အာဏာဖီဆန်ခြင်းတွေမှာတအားပါဝင်ခဲ့ကြပါတယ်။ဒီလိုပူးပေါင်းမှုတွေကြောင့်သာအာဏာသိမ်းမှုတစ်နှစ်အတွင်းစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားတွေမတိဆောက်နိုင်ဘဲနဲ့ယိုယွင်းပျက်စီးနေပြီလည်းဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီကိုအမြင့်ပြတ်ချေမှုန်းနိုင်ခြင်းမလုပ်နိုင်ပါကနောက်ထပ်နှစ်ပေါင်း80အာဏာရှင်စနစ်အောက်ကိုပြန်လည်ရောက်ရှိသွားမှာဖြစ်ပြီးတော့စစ်အာဏာရှင်စနစ်ဆိုအောက်ထပ်မံမရောက်ရှိစေဖို့အတွက် CDM ရဲ့အခမ်းကဏ္ဍကလည်းအလွန်အရေးကြီးတဲ့အတွက်ပြည်သူဝန်ထမ်း CDM တွေဆက်လက်ပါဝင်ပေးဖို့လေးနက်စွာတိုက်တွန်းလိုတယ်လို့ KSCC ကဆိုပါတယ်။အာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုတစ္ဆာခံတာဝန်ထမ်းဆောင်ကြံရှိနေတဲ့ဝန်ထမ်းတွေ CDM ပြုလုပ်ခြင်းဖြင့်ပြည်သူနဲ့ပူးပေါင်းဖို့တော်လှန်ရေးအင်အားစုတွေကစီယုံဖိတ်ခေါ်ခဲ့ပြီးတော့အချိန်ကာလအနေနဲ့လည်းတစ်နှစ်ကျော်ကြာလာခဲ့ပြီးလုံလောက်တဲ့အချိန်ဖြစ်တယ်လို့သတ်မှတ်ကြောင်း KSCC ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါကြောင့်ကရင်ပြည်နယ်တွင် CDM မပြုလုပ်ဘဲစစ်ကောင်စီကိုတစ္ဆာခံနေတဲ့စစ်ဘက်အရက်ဘက်ဝန်ထမ်းအလုံးဒီကြေညာစာထွက်တဲ့နေ့ကစပြီးတော့ CDM ပြုလုပ်ကြဖို့လေးနက်စွာထပ်မံတိုက်တွန်းလိုက်တယ်လို့ဆိုပါတယ်။တော်လှန်ရေးအင်အားစုတွေအနေနဲ့နှစ်ပေါင်း80ကျော်ကြာလွှမ်းမိုးခဲ့တဲ့စစ်အာဏာရှင်နဲ့အာဏာရှင်မှန်သမျှကိုအမြင့်ပြတ်ချေမှုန်းရမှာအာဏာရှင်ရန်တရားလဲပတ်နိုင်အောင်အထောက်အကူပြုနေတဲ့ထောက်တိုင်တွေအကုန်လုံးကိုချေမှုန်းဖြိုလဲသွားမယ်လို့အတိပေးကြေညာကြောင်းကရင်ပြည်နယ်အတိုင်းအမြံကောင်စီကထုတ်ပြန်လိုက်တာကိုတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမြင့်ပြတ်ချေမှုန်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပြီးတော့မှာပါ။မုံရွာပင်မတပိတ်ကနိုင်ငံဆိုတာလူထုအမိတ်ဆိုတဲ့စာသားကိုကင်ဆွဲပြီးတော့မုံရွာမျိုးရဲ့လူစီကားရနေရာဖြစ်တဲ့ဈေးတစ်ခုမှာဒီကနေ့ဖေဖော်ဝါရီ14ရက်နေ့မှာပြန်လည်ပေါ်ပေါက်ခဲ့ပြီးတော့စစ်အာဏာရှင်စနစ်တိုက်ဖျက်ရေးလှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်။အလံနဲ့အတန်ကိုနားဆွင့်ကြဆိုတဲ့အတိုင်းလမ်းမတွေထက်ကလူထုလှုပ်ရှားမှုတွေဖြစ်တဲ့တပိတ်စစ်ကြောင်းတွေကိုတွေ့ရင်တခဲနဲ့ပူပေါင်းပါဝင်ပေးကြဖို့မြစ်တာရက်ခံထားပါတယ်။စကိုင်းတိုင်းရင်းမပင်အရှိချမ်းနဲ့စလင်းကြီးမြောက်ချမ်းစစ်အာဏာရှင်စန့်ကျင်ရေးရွာပေါင်းစုံ341ရက်မြောက်နေ့တပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပြီးစစ်အာဏာရှင်စန့်ကျင်ရေးဟစ်ကြွေးတန်တွေနဲ့ဆန္ဒပြခဲ့ပါတယ်။ရန်ကုန်မြို့ရဲ့ဒီကနေ့မနက်မှာတော့ရန်ကုန် Revolution Force YRF Soft Right Community လူငယ်တွေကဦးစီးပြီးတော့တော်လှန်ပုံကံမဲ့ရန်ကုန်ဆိုတဲ့စာတမ်းကိုကင်ဆွဲပြီးဆန္ဒပြတပိတ်မှောက်ခဲ့ပါတယ်။ဆန္ဒပြတပိတ်ကိုရန်ကုန်မြို့ကဘာအေးလမ်းမပေါ်မှာပြုလုပ်ခဲ့တာဖြစ်ပြီးတော့ဖက်စစ်အာဏာရှင်စန့်ကျင်ရေးကြွေးကြော်သံတွေဟစ်ကြွေးခဲ့တာပါ။လူငယ်တွေကစစ်အာဏာရှင်ကြာဆုံးရေးနဲ့တယ်လီနောမြန်မာကုမ္ပဏီကိုမြန်မာစစ်အုပ်စုလက်ဝေခံကုမ္ပဏီအားရောင်းချမဲ့အပေါ်တယ်လီနောကုမ္ပဏီဘက်ကရက်တန့်ပေးဖို့အတွက်လဲဆန္ဒပြတောင်းဆိုခဲ့တာကိုတွေ့ရပါတယ်။ဖားကန်းကပြည်သူတွေကလည်းဒီကနေ့မနက်မှာဆိုင်ကယ်စီးတပိတ်ပြုလုပ်ပြီးတော့ဆန္ဒပြချီတက်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကမြန်မာပြည်ကြီးငြိမ်းချမ်းပါစေ KIA နဲ့ PDF တိုက်ပွဲတိုင်းမှာနိုင်ပါစေ NUG အစိုးရဒုအစိုးရလို့ကြွေးကြော်ခဲ့ကြပါတယ်။ကလေးမျိုးကလည်းအကြမ်းဖက်ဆင်အာဏာရှင်ချေမှုန်းရေးဆန္ဒပြပွဲအဖြစ်382ရက်မြောက်နေ့ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြပွဲကိုအမျိုးသမီးတွေကဦးဆောင်ခဲ့ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးခဲ့ကြတာပါ။ရန်ကုန်မြို့ကဘကတာများအဖွဲ့ချုပ်ကចောင်းသားတွေဦးဆောင်ပြီးတော့ဒီကနေ့မနက်မှာစစ်သုံးစစ်ကိုအမြင့်ဖြတ်ကြပြည်သူ့ဒီမိုကရေစီအတွက်တိုက်ပွဲဝင်ကြစာသားတွေကင်ဆောင်ပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကိုမီးရှို့ပြီးတော့စစ်အာဏာရှင်ချေမှုန်းရေးဆန္ဒပြခဲ့ပါတယ်။ဒါကတော့ဖေဖော်ဝါရီလ14ရက်နေ့စစ်အာဏာရှင်အမြင့်ပြတ်ချေမှုန်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PVTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေပြည်သူလူထုရဲ့အရှိန်ဟုန်မြင့်မားလာသောတိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလင်းပါပထမဆုံးအနေနဲ့နထိုးကြီးရုံတိုးတောင်အရှိဘက်တွင်စစ်ကောင်စီတပ်ဖွဲ့ကိုနထိုးကြီး PDF တိုက်ခိုက်လို့စစ်သား2ဦးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပါမယ်။
မန္တလေးတိုင်းနထိုးကြီးမြို့နယ်ရုံတိုးတောင်အရှိတ်တွင်စိုက်ကယ်မားဖြင့်ကင်းလည်လာသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုနထိုးကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကယမနေ့ဖေဖော်ဝါရီလ23ရက်နေ့ညနေ3နာရီခွဲတွင်ပြစ်ခတ်တိုက်ခတ်ခဲ့ရာစစ်သား2ဦးသေဆုံးသွားပြီးအခြားစစ်သားများမှထွက်ပြေးသွားကြောင်းသတင်းရရှိပါသည်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များသည့်လက်နက်ကြီးဖြင့်ကာပစ်ပစ်ကာပြန်လည်ဆုတ်ခွာခြင်းတေဆုံးစစ်သားအလောင်းများကိုပြန်လည်တည်ဆောင်သွားကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များအထိကိမရှိခဲ့ကြောင်းသိရှိရပါသည်ဆက်လက်ပြီးရွှေဘုံမြို့နယ်တွင်မိုင်းရှင်းလင်းရလာသောစစ်ကောင်စီကားတစ်စီးကိုမိုင်းဆွဲခံရပြီး4ဦးသေဆုံး9ဦးဒဏ်ရာရတဲ့တဲ့ရင်ကိုတင်ဆက်ပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ညောင်မင်းသားကြီးရွာနဲ့ကန်တာကုန်းကြီးရွာတို့ကြားမိုင်းရှင်းလင်းရလာသောအကြမ်းဖက်စစ်ကောင်စီကားတစ်စီးနဲ့လက်ပါစီပြူစောတိကားတစ်စီးကိုမော်ကွန်းညီနောင်ခင်ဦးပကဖနဲ့မဟာမိတ်တပ်ဖွဲ့များကယမနေ့ဖေဖော်ဝါရီလ23ရက်နေ့နနက်8:00 နာရီတွင်မိုင်းဆွဲတိုက်ခိုက်ရာစစ်ကောင်စီဘက်မှ4ဦးသေဆုံးပြီး9ဦးဒဏ်ရာရရှိကြောင်းသတင်းရရှိပါသည်။မိုင်းဆွဲတိုက်ခိုက်ဖို့ဒေသကာကွယ်အဖွဲ့များ2ရက်ခန့်စောင့်ဆိုင်းခဲ့ရကြောင်းနဲ့အထူးကိမရှိစုခွာနိုင်ခဲ့ကြောင်းမော်ကွန်းညီနောင်အဖွဲ့ထံမှသိရှိရပါသည်။အလားတူယမနေ့ညနေပိုင်းတွင်အောင်ပန်းမြို့ရှိစစ်ကောင်စီလက်အောက်ခံစီပင်ရုံးကိုအောင်ပန်းမြို့ပြပျောက်ကြားတပ်စု UDS အောင်ပန်းနဲ့ကလောပြည်သူ့ကာကွယ်ရေးပူးပေါင်းကဖောက်ခွဲတိုက်ခတ်ခဲ့ကြောင်းသတင်းရရှိပါတယ်။ Urban Task Force အောင်ပန်းကိုဖေဖော်ဝါရီလ23ရက်နေ့တွင်စတင်ဖွဲ့စည်းခဲ့ပြီး NUG ချမှတ်ထားသောမူဝါဒများနဲ့အညီစစ်ကောင်စီကိုတော်လှန်သွားမည်ဟုထုတ်ပြန်ထားပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်ဖေဖော်ဝါရီလ14ရက်နေ့ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်ရာပြည်သူ့ခုခံစစ် People Defenses War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းချက်လက်များအရ23ရက်2လ2022ခုနှစ်နေ့ရက်တွင်စစ်ကောင်စီတပ်ဖွဲ့ဝင်36ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ14ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြန်မာမြေပေါ်မှာပြီးတိုင်ချုပ်ငြိမ်းရေးနဲ့ Federal Democracy စနစ်တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နှင့်တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့သတင်းချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။ Welcome to PVTV English edition. In this program, the state of play in Myanmar. We are going to deliver current affairs review by PVTV. So that our friends around the world who are craving for democracy and human rights get a better understanding of the actual footage of the situations in Myanmar. So please tune in to our program. Spring Revolution, from the Federal Democracy Charter to a Federal Democratic Union. It has been a year since the Spring Revolution started, and people are talking about one thing, that is the new nation, the Federal Democratic Union. It is now 75 years since the Panglong Agreement was signed to gain independence when Myanmar was still a British colony. Despite the promises made to the ethnic nationalities in the Panglong Agreement, all these promises along with Myanmar's independence were shattered.
as several national leaders, including Bojo Aung San, were assassinated even before independence. Such a rough start of our country's political journey has led to decades of military dictatorship. Now all the people are united in their efforts to completely overthrow the decades-long military dictatorship and establish a new nation. Military dictators have tried to divide and rule among the ethnic nationalities over the years. But now in the Spring Revolution, we have united as brothers and sisters with the aim to end the dictatorship and taking steps together towards a new nation. In UCC, we learn from the failure to deliver on the Panglong pledges in the past, and we work to bring together all the ethnic groups in the mountains, on the highlands, on the plains, and from everywhere. The Federal Democracy Charter was ratified on March 30th, 2021 and reviewed on May 24th. In January 2022, the People's Congress approved the implementation of the Federal Democracy Charter. The National Unity Consultative Council was formed, including such stakeholders as the Committee representing Pidangzu Loto, Ethnic Consultative Councils, Ethnic Resistance Organizations, strike committees, people who joined in the CDF movement, as well as civil society organizations, including women and youth groups. The council is formed of 28 groups and 56 individuals and is a front in marching to the federal system. This means a powerful step towards a new nation. The National Unity Government, in consultation with the NUCC, announced 3 mottos to celebrate the 75th anniversary day of the Panglong Agreement. Towards the Federal Democratic Union, we march with a focus on equality. Towards the Federal Democratic Union, we pace by fulfilling the pledges of the Panglong Agreement. We will end the dictatorship. And stepping from Panglong to a federal state, together we fight against chauvinism. Together we will end the dictatorship. It is gratifying that while NUCC is trying to lay the foundations for a future Federal Democratic Union with the unified strength of all the people, at the same time, the National Unity Government is also working on political and military cooperation, together with all the Brotherhood ethnic organizations to eradicate the military dictatorship. NUG has now established strong networks with the ethnic resistance organizations and is implementing a system of people's administration and people's defense. NUG has prioritized the establishment of people's administration in the areas where enough territorial control has achieved. NUG is seen working steadily and balancedly on administration, judiciary, taxation, and military operations. A systematic tax collection system has been established. These accomplishments are paving the way to a Federal Democratic Union. Let's see how the cooperation with the EROs is working. People's Defense Forces and local People's Defense Forces are cooperating with Kachin Independence Army KIA, Karen National Liberation Army KNLA, Arakan Army AA, Karenni Army KA, Karenni Nationalities Defense Force KNDF, the Tripartite Brotherhood Alliance consisting of MNDAA, TNLA and AA, and Chin National Front CNF, and many other groups, and together they are fighting resistance wars against the military junta. According to the Ministry of Defense NUG, between June 1st, 2021 and January 31st, 2022, there were 7,951 members of military junta's troops killed,
and 2,786 of them injured. As these figures say, the terrorist military junta is facing failure during the battles with PDFs, LPDFs and EROs. But horribly, as the junta defeats, they take it out on the innocent civilians. Some figures show their crimes against humanity, such as extrajudicial killings, destroying and looting private properties. There were casualties in which 1,604 civilians were killed and 840 were injured because of the airstrike bombings, using heavy weapons and extrajudicial killings committed by the junta. Townships and villages have been burned and destroyed 249 times. Now all the ethnic leaders are calling for unity to eradicate such a terrorist military junta. KIO Chairman General Anban La said that in this revolution, all groups fighting the dictatorship should not work under different names, but should work together with the National Unity Government. Acting President Duwalashila of NUG urged the cabinet members of the NUG at a meeting that they must work hard to bring all the groups fighting the dictatorship and EROs together. Padu Sotoni, the spokesperson of the current National Union KNU, dedicated all the EROs and said, "You have to be clear about what you should do, as it becomes more and more apparent every day that the military council considers you an enemy. The more brutal the military junta acts, the more united the people will be, standing back to back. Brought by the Spring Revolution, now we can see the dawn of a federal democratic union. For a new day to emerge after the dawn, all the people of different ethnic nationalities of Myanmar must work together to end the military junta and move forward to a federal democratic union." PVTV ကမြေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုသိရှိပေးနိုင်ပြီဖြစ်ကြောင်းသတင်းကောင်းပါလိုက်ပါရရှင်။စိတ်ရကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ယခုတင်ဆက်ပေးမှာကတော့88မျိုးဆက်ငြိမ်းချမ်းရေးနှင့်ပွင့်လင်းလူအဖွဲ့အစည်းက12ဖေဖော်ဝါရီ2022ရက်နေ့တွင်ကျင်းပသည့်ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အထိမ်းအမှတ်အခမ်းအနားသို့ပေးပို့သောတော်ဝင်လွှာပဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကကျင်းပမဲ့သမိုင်းဝင်ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အထိမ်းအမှတ်အခမ်းအနားသို့88မျိုးဆက်ငြိမ်းချမ်းရေးနှင့်ပွင့်လင်းလူအဖွဲ့အစည်းကပေးပို့သည့်တော်ဝင်လွှာ2022ခုနှစ်ဖေဖော်ဝါရီလ17ရက်1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့တွင်ပင်လုံညီလာခံမှတဆင့်သဘောတူညီခဲ့ကြသည့်သမိုင်းဝင်ပင်လုံစာချုပ်ချုပ်ဆိုခဲ့ကြသည်မှာလာမည့်2022ခုနှစ်ဖေဖော်ဝါရီလ12ရက်နေ့တွင်85နှစ်ပြည့်မြောက်တော်မူဖြစ်ပါသည်။နှစ်မြန်မာနိုင်ငံသည်လွတ်လပ်ရေးရပြီးချိန်မှစ၍ပင်လုံစာချုပ်တွင်ပြည်ထောင်စုညီနောင်သားချင်းများမျှော်လင့်ခဲ့ကြသည့်စစ်မှန်သောဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တရက်တစ်ဖြစ်မြည်သည့်အခါကမှရပ်တည်နိုင်ခဲ့ခြင်းမရှိခဲ့ပါ။ခေတ်အဆက်ဆက်တွင်ပင်လုံစာချုပ်ချုပ်ဆိုသည့်ဖေဖော်ဝါရီလ12ရက်နေ့ကိုပြည်ထောင်စုနေ့အဖြစ်အနှစ်သာရကင်းမဲ့စွာလှည့်စားကျင်းပလာခဲ့ကြသည်
Vagari အရှိတရားတွေမူပင်လုံစာချုပ်ပါပင်လုံဂရိကုအများကိုဖြည့်ဆည်းရန်ပြက်ကွက်ခဲ့ကြ၍ပြည်ထောင်ဘက်ညီနောင်သားချင်းများ၏အခွင့်အရေးများဆုံးရှုံးခဲ့ရပြီးပြည်တွင်းစစ်ရှေ့ချခဲ့ရပါသည်3ခေတ်ဆက်ဆက်တွင်ထို့သောအနှစ်သာရကင်းမဲ့သည့်ပြည်ထောင်စုနေများကိုကျင်းပခဲ့တော်လဲပြည်ထောင်ဘက်ညီနောင်သားချင်းများလိုလားတောင်းတသည့် Federal စနစ်ကိုမူအကောင့်ထဲပေါ်ရန်ပြက်ကွက်ခဲ့ကြသည်ဝန်လေးခဲ့ကြသည် Federal ဟူသောဝေါ်ဟာရကိုပင်အပြောမခံနိုင်အောင်ဖြစ်ခဲ့ကြသည်Federal စနစ်ဟုဆိုလိုက်သည်နှင့်မြည်သည့်အခါကမှမရှိခဲ့သည့်ပြည်ထောင်စုကြီးကိုဖြိုခွဲမိသူများအဖြစ်ပုံဖြတ်ကာဆွဆွဲခဲ့ကြသည်လေယခုအချိန်အခါအကြမ်းဖက်အာဏာသိမ်းစစ်ကောင်စီသည်နိုင်ငံသူနိုင်ငံသားများ၏လူအခွင့်အရေးနှင့်ဒီမိုကရေစီကိုပြောင်ပြောင်တင်းတင်းချိုးဖောက်ကာအကြမ်းဖက်ဖမ်းဆီးတပ်ဖြတ်မှုများပြည်သူအသက်အိုးအိမ်စီးစိမ်များကိုဖျက်ဆီးခြင်းများတိုင်းရင်းသားနယ်မြေများတွင်အလွန်အကျွံစစ်အင်အားဖြင့်ထိုးစစ်ဆင်ခြင်းများကိုနေ့စဉ်ရက်ဆက်ကျူးလွန်လျက်ရှိပြီးပြည်သူများမှရရနီလန်းများဖြင့်ကုကံတော်လှန်၍စစ်မှန်သောဖက်ဒရယ်ပြည်ထောင်စုတရက်တည်ထောင်နိုင်ရန်ကြိုးပမ်းနေကြခြင်းဖြစ်သည်ငါထို့သောအချိန်အခါတွင်ပင်လုံစာချုပ်၏အနှစ်သာရများရှင်းသန်စေရန်နှင့် Federal Democracy ပဋိညာဉ်ပါအခြေခံမူများကိုရည်တည်လျက်လာမည့်2022ခုနှစ်ဖေဖော်ဝါရီလ12ရက်နေ့တွင်85နှစ်ပြည့်မြောက်တော့မည့်တမိုင်းဝင်ပင်လုံစာချုပ်ချုပ်ဆိုခြင်းအထိမ်းအမှတ်အခမ်းအနားကိုအမျိုးသားအတိုင်းအမြခံကောင်စီနှင့်အမျိုးသားညီညွတ်ရေးအစိုးရတို့ကကျင်းပမည့်အပေါ်ဝမ်းမြောက်ဂုဏ်ယူကြောင်းနှင့်စစ်မှန်သော Federal ပြည်ထောင်စုတရက်ကိုလက်တွဲထူထောင်ကြပါမည်ဟုကတိကဝတ်ပြုလျက်ဤသဝန်လွှာကိုပေးပို့အပ်ပါသည်ပင်လုံစာချုပ်ဂရိတီ Federal Democracy ပြည်ထောင်စုစီအာဏာရှင်စနစ်အမြင့်ဖြတ်မီဒေါ်လန်ရေးတစ္ဆာဖြင့်88မျိုးဆက်ငြိမ်းချမ်းရေးနှင့်ပွင့်လင်းလူအဖွဲ့အစည်းယခုတင်ဆက်ပေးခဲ့တာကတော့ဖေဖော်ဝါရီလ17ရက်2022ခုနှစ်ရက်စွဲဖြင့်အမျိုးသားညီညွတ်ရေးအစိုးရကကျင်းပမည့်တမိုင်းဝင်ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အထိမ်းအမှတ်အခမ်းအနားသို့88မျိုးဆက်ငြိမ်းချမ်းရေးနှင့်ပွင့်လင်းလူအဖွဲ့အစည်းကပေးပို့သည့်တဝန်လွှာပဲဖြစ်ပါတယ်ကျွန်တော်ကတော့ຫນွေဦးမောင်ပါ Most modern federal constitutions are quite explicit in terms of the provinces or states' responsibility in providing basic health care through universal health coverage. ပြီးတော့ဒီ UHC ကိုအသုံးပြုခြင်းအပြင်အခြေခံကျန်းမာရေးဆောင်ရှောက်မှုပေးခြင်းကိုလှုပ်ဆောင်ခြင်းသည်ပြည်내အစိုးရတွေရဲ့တာဝန်ဆိုတာကိုခေတ်သစ်အခြေခံဥပဒေတော်တော်များများမှာအတိအလင်းရေးသားဖော်ပြထားကြပါတယ် Unfortunately, some constitutions are not as clear in the precise division of responsibilities and authorities for health among orders of government. ဒါပေမဲ့လည်းကမ္မကောင်းစွာနဲ့တချို့သောအခြေခံဥပဒေတွေကတော့အလိုရှင်းရှင်းလင်းလင်းဖော်ပြထားခြင်းမရှိပါဘူး။ကျန်းမာရေးဆောင်ရှောက်မှုနဲ့ပတ်သက်ရင်ဘယ်အရာကတော့ဗဟိုအစိုးရဘယ်အရာကတော့ပြည်내အစိုးရတာဝန်ဆိုပြီးတော့အတိအလင်းခွဲခြားပြထားခြင်းကိုတချို့အခြေခံဥပဒေတွေမှာမမြင်ရပါဘူး And I would only say that this is a very important thing to do is to be as precise as possible in the Constitution to avoid later difficulties. ဒီနေရာမှာကြားဖြတ်ပြီးတော့မှတ်ချက်တစ်ခုသိချပြုခြင်းပါတယ်အဲ့ဒီမှတ်ချက်ကနောက်ပိုင်းမှာမှအခက်အခဲတွေမကြုံလာရအောင်လို့အစားကလေးကအခြေခံဥပဒေတွေထဲမှာပြည်내အစိုးရနဲ့ဗဟိုအစိုးရရဲ့တာဝန်ခွဲဝေမှုတွေခွဲခြားသတ်မှတ်မှုတွေကိုတတ်နိုင်သလောက်ရှင်းရှင်းလင်းလင်းအတိအကျအတိအလင်းရေးသားတင်ပါတယ် Next slide. So I thought I would just speak about the constitutional treatment of health in a new federation, and that is in Nepal. Federal နိုင်ငံတစ်ခုမှာကျန်းမာရေးဆောင်ရှောက်မှုကိုအခြေခံဥပဒေကနေတစ်ဆင့်ဘယ်လိုကင်တွယ်တယ်လဲဆိုတာကိုနမူနာတင်ပြပါမယ်နီပေါနိုင်ငံကိုနမူနာပြုမှာပါ
Overall, there is a guarantee in the rights sections for free coverage of basic health services, and there is a special provision for child and maternal care and health rights for women. နီပေါနိုင်ငံရဲ့အခြေခံဥပဒေထဲမှာအခြေခံကျန်းမာရေးဝန်ဆောင်မှုအားလုံးအခမဲ့ရရှိနိုင်မယ်လို့သေချာပေါက်အာမခံထားတဲ့ပြဋ္ဌာန်းချက်လည်းပါပါတယ်ပြီးတော့မိခင်နဲ့ကလေးကျန်းမာရေးအမျိုးသမီးကျန်းမာရေးစောင့်ရှောက်မှုအခွင့်အရေးတွေကိုလည်းတည်တံ့ပြဋ္ဌာန်းချက်တွေပြထားပါတယ် The Nepalese constitution sets out powers for actually 3 orders of government, federal, provincial, and local, but is a little problematic because health is not listed as the exclusive domain of any one level of government. နီပေါနိုင်ငံရဲ့အခြေခံဥပဒေထဲမှာအာဏာခွဲဝေမှုကိုအစိုးရအဆင့်3ဆင့်ခွဲပြီးတော့ပြထားပါတယ် Federal ဗဟိုအဆင့်အစိုးရပြည်နယ်အဆင့်အစိုးရနဲ့ဒေသန္တရအဆင့်အစိုးရဆိုပြီးတော့3ရက်ခွဲပြထားပါတယ်ဒါပေမဲ့ပြဿနာရှိနေတာကဘာလဲဆိုတော့ကျန်းမာရေးသည်ဘယ်အစိုးရတရက်ရဲ့တည်တံ့တာဝန်ရဲ့လို့ခွဲခြားသတ်မှတ်ထားခြင်းမရှိတာပါပဲ This leaves the distribution of powers in the health field open to negotiation, interpretation, and potentially dispute in the future. ဒီလိုမျိုးတိကျစွာခွဲခြားသတ်မှတ်ထားခြင်းမရှိတဲ့အတွက်ကျန်းမာရေးနဲ့ပတ်သက်ပြီးလုပ်ပိုင်ခွင့်ခွဲဝေတဲ့နေရာမှာညှိနှိုင်းခြင်းကနေတဆင့်ပြီးတော့ဒီပြဋ္ဌာန်းချက်တွေကိုမိတို့လိုသလိုအထိပ္ပယ်ဖော်ဆိုခြင်းကနေတဆင့်ခွဲဝေယူနေရပါတယ်ဒါဟာနောက်ပိုင်းမှာအငြင်းပွားမှုတွေဖြစ်လာစေနိုင်ပါတယ် We're going to return to Nepal briefly in the next workshop. နောက်ထပ် workshop ကြလို့ရှိရင်နီပေါနိုင်ငံရဲ့ဒီကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းကိုထပ်ပြီးတော့အသေးစိတ်ပြောဆိုမှာပါ Next slide, please. There are 3 elements to consider in decentralizing healthcare, and those elements are the decision-based choice, the second is accountability, and the third is capacity. ကျန်းမာရေးဆောင်ရှောက်မှုကျန်းမာရေးစနစ်ကိုဗဟိုချုပ်ကိုင်မှုရှော့ချခြင်းနဲ့ပတ်သက်ပြီးအဓိကစဉ်းစားစရာနယ်ပယ်3ခုရှိပါတယ်ပထမတစ်ခုကတော့ဆုံးဖြတ်ချက်နယ်ပယ်ရွေးချယ်မှုဒုတိယကတာဝန်ခံမှုနဲ့တတိယကတော့စွမ်းဆောင်ရည်ဖြစ်ပါတယ် Decision-based choice asks the question of whether the state government has a narrow, moderate, or broad range of choice in its health system decisions and actions. ပထမအပိုင်းဖြစ်တဲ့ဆုံးဖြတ်ချက်နယ်ပယ်ရွေးချယ်မှုဆိုတာကကြတော့ဘာလို့ဆိုလိုတာလဲဆိုတော့ပြည်내အစိုးရသည်ကျန်းမာရေးစနစ်နဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေလုပ်ငန်းအကောင့်ထဲပေါ်ဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးလှုပ်ဆောင်နိုင်စရာရွေးချယ်စရာနည်းနည်းပဲရှိသလားအလေအလတ်ရှိသလားများစွာရွေးချယ်လှုပ်ဆောင်နိုင်စွမ်းရှိသလားဆိုတာကိုစဉ်းစားတာပါ For accountability, we need to know to what extent, in what manner, and to whom is the state or provincial government accountable, and what are the sanctions for not doing what is expected. တာဝန်ခံမှုအပိုင်းကတော့ဒီသတ်မှတ်ထားတဲ့တာဝန်တွေကိုပြည်내အစိုးရကစွမ်းဆောင်နိုင်ခြင်းမရှိတဲ့အခါမှာဘသူကိုဘယ်လိုပုံစံနဲ့ဘယ်လောက်အထိတာဝန်ခံရမှာလဲပြီးတော့ဒီလိုမျိုးပြေးဝစွာစွမ်းဆောင်နိုင်ခြင်းမရှိလို့ရှိရင်အရေးယူဆောင်ရွက်မှုတွေကဘာတွေလဲဆိုတာကဒုတိယအပိုင်းဖြစ်တဲ့တာဝန်ခံမှုအပိုင်းပါ And capacity involves the question of examining what is the actual capacity of the state or provincial government in terms of its managerial competence, its fiscal independence, its ability to innovate, and the quality of its workforce. စွမ်းဆောင်ရည်ပိုင်းဆိုတာကတော့ဒီပြည်내အစိုးရရဲ့စွမ်းဆောင်ရည်ကဘယ်လောက်ရှိသလဲဆိုပြီးတော့စဉ်းစားတာဖြစ်ပါတယ်စီမံအုပ်ချုပ်မှုဆိုင်ရာကျွမ်းကျင်စွမ်းဆောင်နိုင်ဘယ်လောက်ရှိသလဲဘဏ္ဍာရေးအရာမိခိုကင်းမှုလွတ်လပ်မှုဘယ်လောက်ရှိနေသလဲဗဟိုအစိုးရကိုအားကိုးစရာမလိုပဲအမိခိုကင်းလွတ်လပ်မှုဘယ်လောက်ရှိသလဲအသစ်တီထွင်ဖန်တီးနိုင်စွမ်းရှိမရှိနဲ့ဒီပြည်내အစိုးရရဲ့ဝန်ထမ်းတွေရဲ့အရည်အသွေးဒါတွေအားလုံးက capacity အောက်ထဲမှာပါပါတယ် Next slide, please. We have a tool for this
and it's called decision space analysis. ဒါနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နိုင်တဲ့နည်းလမ်းကိရိယာတစ်ခုရှိပါတယ်အဲ့ဒါကတော့ decision space analysis လို့ခေါ်ပါတယ် And so we look at the range of decision-making choice for state and regional governments in 3 categories: narrow, moderate, or wide. We examine these decision-making choices in terms of areas, and these areas include financing, service organization and delivery, human resources, access rules specifically for universal health coverage, and then the overall governance rules for the Federation. So the decision space analysis ထဲမှာဘယ်လိုအရာပါတယ်လဲဆိုတော့ပြည်နယ်အဆင့်အစိုးရတွေ Federal ပြည်နယ်အဆင့်အစိုးရတွေရဲ့ဆုံးဖြတ်ချက်ချနိုင်ဆိုရင်ဘယ်လောက်ရှိတယ်လဲသူတို့ရဲ့ဆုံးဖြတ်ချက်ချနိုင်မှုနဲ့ပဲဘယ်လောက်ကျေပြောတယ်လဲဆိုတာကိုတိုင်းတာတာဖြစ်ပါတယ်အဲ့လိုတိုင်းတာတဲ့အခါမှာအဆင့်3ဆင့်ခွဲထားတယ်ဆုံးဖြတ်ချက်အနေငယ်ပဲချနိုင်တယ်ဆုံးဖြတ်ချက်ချနိုင်တဲ့အနည်းပဲခွင့်အလဲလက်ရှိတယ်သို့မဟုတ်ကျေပြောစွာရှိတယ်ဆိုပြီးတော့စဉ်းစားနိုင်ပါတယ်ပြီးတော့အဲ့ဒီဆုံးဖြတ်ချက်ချမှတ်မှုခွင့်တွေကဘယ်နယ်ပယ်တွေမှာဆုံးဖြတ်ချက်ချတာလဲဆိုတာကိုလည်းစက်ကြည့်လို့ရပါတယ်ဘဏ္ဍာရေးနဲ့ပတ်သက်ပြီးတော့ဖြစ်စေပြီးတော့နောက်ထပ်နယ်ပယ်တစ်ခုကဝန်ဆောင်မှုပေးအပ်ခြင်းနဲ့ပတ်သက်ပြီးတော့ဖြစ်စေဝန်ထမ်းရေးရာတွေလူစွမ်းအရင်းမြစ်နဲ့ပတ်သက်ပြီးတော့ဖြစ်စေပြီးတော့ဒီဝန်ဆောင်မှုရယူသူတွေကဘယ်လိုမျိုးဝန်ဆောင်မှုရယူရမလဲဆိုတဲ့စီမင်းစည်းကမ်းသတ်မှတ်ချက်နဲ့ပတ်သက်ပြီးတော့ဖြစ်စေပြီးတော့ဒီပြည်တွင်းထဲမှာစီမံအုပ်ချုပ်မှုပုံစံအစိုးရပုံစံ This will be the focus of our next ဆိုတာနဲ့ပတ်သက်ပြီးတော့ဖြစ်စေနေပဲခွဲပြီးတော့ပြည်နယ်အစိုးရရဲ့စွမ်းရည်ကိုခွဲခြားစိတ်ဖြာကြည့်လို့ရပါတယ်ဒီဟာကိုတော့နောက်ထပ် workshop မှာအသေးစိတ်ဆက်ပြောပါမယ် Next slide, please. Democracy ရရှိလေတို့ရဲ့ လွတ်မြောက်ဖို့အတွက်ထိုးထွင်းလက် United Hands for Our Freedom ဆိုတဲ့ပွဲလေးကိုနော်ဝေနိုင်ငံမှာသတင်းသုံးရက်ရှိတဲ့ရှိုးဝါရောင်ဆရာတော်အရှင်ထာဝရမှဦးဆောင်တာ American, Washington DC, Maryland, Virginia မှမြန်မာမိသားစုများ DMV မြန်မာ families နဲ့ဗမာဒီမိုကရေစီအရေးလှုပ်ရှားထောက်ပံ့ရေးအဖွဲ့ Support the Democracy Movement in Burma တို့မှပူးပေါင်းဆောင်ရွက်ကအမျိုးသားညီညွတ်ရေးအစိုးရ၏ကာကွယ်ရေးဝန်ကြီးဌာန MOD နဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHADM တို့နဲ့အတူ CRPH OFP fundraising program တို့ရဲ့ကူညီထောက်ပံ့မှုများနဲ့အတူအနီးကပ်ပူးပေါင်းဆောင်ရွက်လျက်ရှိပါတယ်ဒီပွဲလေးကိုမူလအစားကတော့နော်ဝေနိုင်ငံမှာသတင်းသုံးရက်ရှိတဲ့အချိုးဝါရောင်ဆရာတော်ရှင်ထာဝရကနေဦးဆောင်ပြီးလေလံပြစ်ဖို့အတွက်ပဲရည်ရွယ်ခဲ့တာပါဒါပေမဲ့အခုဆိုရင်တော့ကမ္ဘာတဝန်းလုံးမှာရှိတဲ့နေဦးတော်လှန်ရေးမိသားစုဝင်တိုင်းပါဝင်နိုင်ခွင့်ပိုင်ဆိုင်နိုင်ခွင့်ရရှိစေဖို့အတွက်ပြောင်းလဲရည်ရွယ်ပြီးတော့အခုဒီလိုကန်ဆယ်မဲ့အစီအစဉ်လေးကိုအမျိုးသားညီညွတ်ရေးအစိုးရနဲ့ပူးပေါင်းပြီးစီစဉ်လိုက်ရခြင်းဖြစ်ပါတယ်ရှင်ဒီပွဲလေးမှာဆိုရင်ကန်ထူးခွင့်ရမယ်ကန်ဆယ်မဲ့များအနေနဲ့ပထမစုမှာအပြစ်မဝဲကျင်တာတော့နှစ်ခုမရှိတာကြောင့်ဝယ်လို့မရတဲ့အမေတော်အောင်ဆန်းစုကြည်ရဲ့လက်မှတ်ကအဓိကစုဖြစ်ပြီးတော့ပကြီးကားတွေကအထူးစုဖြစ်ပါတယ်နောက်ဆုံးမှာဒင်းကားပြားကိုလည်းအမှတ်တရလက်ဆောင်ဖြစ်လဲထည့်သွင်းပေးထားပါတယ်လူလူအစိုးရကောင်ဆောင်ဒေါအောင်ဆန်းစုကြည်ရဲ့လက်မှတ်ပါတဲ့စာအုပ်လေးနဲ့အတူပကြီးဆရာစံဝင်းသားပကြီးဆရာမချောဤသိန်းပကြီးဆရာမနုရင်ပကြီးဆရာထွန်းတီလင်းနဲ့ပကြီးဆရာစောကနေဒီတို့ကအမေဒေါအောင်ဆန်းစုကြည်ရဲ့ဂုဏ်ကိုဖော်ကျူးရေးဆွဲထားတဲ့ပကြီးကားများနဲ့အတူပါဝင်အားဖြည့်ထားပါတယ်အဖိုးတန်ပကြီးကားစုတွေပါဝင်ဒေါအောင်ဆန်းစုကြည်ရုပ်ပုံပါ United States Congressional Medal 2008ဒင်္ဂအမတ်တရစုများစစ်အာဏာသိမ်းပြီးနောက်မတရားဖမ်းဆီးထိန်းသိမ်းခြင်းကိုခံထားရတဲ့လူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ရေးထိုးထားတဲ့စာမျက်နှာအလွတ်တွေကြားကလက်မှတ်လေးနဲ့အတူ19/17/2014ရက်စွဲပါမှတ်စုစာအုပ်အနွမ်းလေးတစ်အုပ်လက်မှတ်ရေးထိုးစဉ်ကအသုံးပြုခဲ့တဲ့မိနစ်6တွေ့နေပြီဖြစ်တဲ့ဘောဗန်အနီအောင်လေးဒါတွေကိုကအထူးစုအနေနဲ့အတူတူရရှိနိုင်မှာဖြစ်ပါတယ်ခင်ဗျာဒီပွဲလေးရဲ့ဖွင့်ပွဲအခမ်းအနားကိုတော့ February 20ရက်နေ့တနင်္ဂနွေနေ့ညမြန်မာစံတော်ချိန်ည8:00 နာရီခွဲမှာကျင်းပသွားမှာဖြစ်ပါတယ်ခင်ဗျာကန်ဆယ်မဲ့ဈေးနှုန်းမှာလက်မှတ်တစ်စောင်နဲ့ American Dollar 20နဲ့ညီမျှသော19ယူရိုဗြိတိရှ15ပေါင်နော်ဝေ185ခရိုနာကနေဒါ25ဒေါ်လာကိုရီးယား2300ဝမ်ဂျပန်2300ယန်
ထိုင်း600ဘတ်မလေးရှား80ယွမ်ကေစင်ကာပူ25ဒေါ်လာမြန်မာ3000ကျပ်စတဲ့ဈေးနှုန်းများသတ်မှတ်ပြီးကမ္ဘာတော်ဝန်ကိုရောင်းချပေးမှာပဲဖြစ်ပါတယ်။ပြညာဖို့အတွက်တူတွဲလိုက် United Hands for Our Freedom ပွဲလေးမှာညီတို့တွေကကြာရနေရကြာရတော့ကနေပါဝင်နေတယ်လို့မျိုးညီတို့ရဲ့ပြည်သူတွေကလည်းကြာရအခမ်းကဏ္ဍပူပေါင်းပေါင်းကန်ဆန်းရင်းနဲ့ဒီပွဲလေးမှာပါဝင်အားဖြည့်ပေးကြပါလို့မြစ်တာရက်ခံအပ်ပါတယ်ရှင်။ Hello, မင်္ဂလာပါခင်ဗျာကျွန်တော်တို့ဒီဒေါ်လာချမ်းမှာပေါ့နော်ဒီစီစဉ်လေးနဲ့ပတ်သက်တဲ့စီစဉ်နဲ့စာရပြန်နဲ့ကွာဆိုင်ဆောင်စုနဲ့ကွာဒီပညာနေပေရောနေပေဆောင်အောင်ကျွန်တော်ညီကိုမမရောင်းနေအားလုံးမင်္ဂလာပါတို့ကြည့်ရှုနေတဲ့ page အသီးသီးတင်ဌာနအသီးသီးကနေကြည့်ရှုနေတဲ့တမန်ကလုံးကမမေးပါသားမြေဒီမှာပြည်သူမိသားစုကဘာလဲအားလုံးလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဒီရပိုင်းတဲမှာပဲတချို့နေရာအနက်ဒေသအနက်လေးမှာပေါ့နော်ကာကွယ်စစ်ခုခံစစ်လေးတွေကျန်လာတယ်ဒီကျန်လာတဲ့ကာကွယ်စစ်ခုခံစစ်တွေနဲ့အတူကျွန်တော်တို့ဒီပုတ်ခွာကလေးပါမကြမ်းမိသားစုတွေအများကြီးလည်းစစ်ရှောင်းစစ်ပြေးဆိုတဲ့ကောင်းတဲ့အောက်မှာဒီမျိုးစုံနဲ့ဒီကျွန်တော်တို့ဒုက္ခမျိုးစုံတွေကြုံတွေ့နေရတဲ့အတိုင်းလည်းရှိပါတယ်အဲ့တော့ဒီစီစဉ်တွေကနေပြီးတော့အဲ့ဒီအတွက်ကောတကယ်လို့တဲ့အဖွဲ့တွေအတွက်ကောအားလုံးကိုတမိုင်းပေါင်းခွင့်ရအတွက်အားလုံးကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီဖွဲ့အဖာမိသားစုတွေလည်းပြောပါတယ်မြင်ပါတယ်โอเคကျွန်တော်အစားတော့ကျွန်တော်ကတော့ဒီပုတ်သေးပဲဆိုမှာပေါ့နော်ဒီချိန်ကျွန်တော်တစ်ချိန်မဆိုခြင်းဘူးပေါ့နော်ဒီဖြစ်နေတဲ့ဟာတွေကဒီအပိုင်းမှာတော်တော်ဖြစ်နေရတယ်အများကြီးဆိုတော့လေဒါပေမဲ့ကိုယ့်ဘာသာကိုပဲမဟုတ်ဘူးဒီဆိုပြရတယ်ဆိုတာလေဒီဟာတွေအားလုံးအတွက်ကျွန်တော်တို့နိုင်ငံရဲ့လိုအပ်ချက်တွေအားလုံးအတွက်ဆိုတဲ့ဟာမှာခဲ့အဲ့ဆိုဒီဘောကစဉ်းစားတယ်နဲ့ပေါ့ဆိုပဲပေါ့နော်အဲ့တော့ပထမဆုံးပုံနေတဲ့မကြခင်မှာထွက်ရှိထားတဲ့ကျွန်တော်တို့ဒီနောက်ဆုံးပြရမယ်ဆိုတဲ့ချင်းတွေကိုဆိုတဲ့မှာလေဒီအလေးနဲ့တူကျွန်တော်ပြောချင်တာကတော့ညီကိုတွေမိသားစုတွေအနံ့ပြပေါ့နော်ဒီ clip တူတဲ့ကိုဒီအစမပြတ်လေးနေပေးဖို့နဲ့ပြီးတော့သူတို့ရဲ့ YouTube မှာရှိတဲ့ဒီ YouTube file လေးပြီးတော့အားလုံးကိုလည်းဝင်ကြည့်ပေးဖို့ချိန်ရရတယ်လို့လုပ်ပေးဖို့လည်းကျွန်တော်ညနေဒီပြောချလိုပါတယ်โอเคအားလုံးဒီနောက်ဆုံးပြရမယ်ဆိုတဲ့ဒီလေးစပြပါမယ်ဒီနိုင်ငံမှာတော်လိုက်ကြကောမလာကစ္စဆမ်းမြောက်ပါရဲ့အိတ်တီတိုင်းနဲ့တော့ဒီလူတန်ပြမခါကရငါချက်ချစို့အခုချောင်းဒီလိုချင်းတွေ့စပေးတာမြတ်တာရကိုအတမယမြတ်ပတ်တဲ့တော့နိုင်မြတ်တာရကိုအတမယမြတ်ပတ်တဲ့တော့နိုင်ဒီလူပေါ်ရစာအုပ်စိန်ကြီးနဲ့တူဒါစင်ချင်းစာအားလုံးနဲ့ပန်းဖန်နိုင်ပါစေတို့ရလူမအာနာဟာဘေဒူလာမေအခုရှူပါလေဆွေဆက်ဆက်ရေဒူလာမေဘဝရေယူမြတ်တာနေရတော့အနမယမြတ်တတ်တော်နိုင်ငံမြတ်တာနေရတော့အနမယမြတ်တတ်တော်နိုင်ငံ
Down I'm so Now get the cozy lemma, take that makes us shame it boy. Now get the cozy lemma, take that makes us shame it boy. Now so dear me hey. Now so dear me hey. Dear young Latina, I'm young. And I'm so dear, hey. Tonight, PVTV ကမြေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။